ခုဖတ်ပြပေးမှာကတော့စာရေးဆရာမင်းလူရဲ့အလွမ်းသက်လုံခြုံဝတ္ထုကိုအပိုင်းနှစ်အနေနဲ့ဆက်လက်ဖတ်ပြပေးမှာဖြစ်ပါတယ်ဒီမှာတညအေအုံးမီမနက်ကြမှမင်းဘူးကိုပြန်မီတနေ့လေလုံးကတော့ဈေးရန်လျှောက်တာနဲ့ပဲအချိန်ကုန်သည်ကျွန်တော်တို့ချင်းဆောင်ဝယ်ပြီးပြန်လာတဲ့အထိသူတို့သည်ဆေးမြစ်ဆုံဆိုင်ကပြန်မထွက်ရသည်ညောင်းလဲညောင်းလာသဖြင့်မိန်းကလေးတွေကြီးဆက်လွတ်လိုက်ပြီးကျွန်တော်တို့သုံးယောက်လက်ဖက်ရည်ဆိုင်ကထိုင်ဆောင်ကြသည်နေဆန်းမအောင်ကွာမင်းစပကြီးတဲကြီးကငါဆန်းတော့ကဘလို့မှမနေပဲမင်းကြမှာခားတယ်ဆိုတော့ငါရှာရီကစေးဘောလေးတောက်လုံးလို့ထူနေပြီထင်တယ်။အုံတန်းကအစပြန်ဖော်ပြီးမေးတော့ကြော်ကြီးကမင်းကရှာရင်ထူတာမဟုတ်ဘူးဒီကိုလုံးထူရဲကောင်ပဲ။ကျွန်တော်ကရိတ်မိစာပြူတော့လဲအုံတန်းကခေါင်းကုပ်ပြီးဘာဆိုင်လို့လဲဟုပြောသည်။ကြော်ကြီးကငါလည်းဘလို့မှမနေဘူးဇလန်းရှည်နေမှဆိုလို့ခားတယ်လို့ညာပြောလိုက်တာဒီလိုမှမဟုတ်ရင်ပြီးမှမဟုတ်တော့ဘူး။ကျေးဇူးပဲကွာနုမုတ်ဆိုငါ့ကိုပါစမ်းခိုင်းနေဦးမှာကျွန်တော်ကဝင်ပြောသည်အုံတန်းသည်အေးဟုတ်သားပဲဆိုပြီးမှတရိယာသွားပြီးဟမ်ဒါဆိုထိသိမြင့်ဝင်လိုက်တာစပယ်ကြီးသေးကြီးအတူကြီးပေါ့မင်းလောက်တာနဲ့လကားသက်သက်ပတ်စံကုံသွားတာပေါ့ဒီလိုလဲပြောလို့မရဘူးလေအတူလားအစ်စ်လားဆိုတာဘသူမှသေးသေးချာချာသိတာမှမဟုတ်ပဲငါတို့စမ်းနာတွေကလည်းကြာဘူးနာဝနဲ့ရှောက်လုံနေတာကျွမ်းကျင်တဲ့လူကိုပြကြည့်မှတိမှာဟဲ့အောင်ဒီဒီမြင်အောင်တော့မပြောနဲ့အောင်တော့တော်ကြဆိုင်မှာပတ်စံပြန်တောင်းနေလို့ပြဿနာဖြစ်နေအောင်မယ်ဟုကျွန်တော်ကသတိပေးလိုက်ရသည်ကြော်ကြီးကတခုတော့ရှိရဲကွာဈေးချမ်းတစ်ဆောင်ထဲမှာဖတ်ဘူးတယ်စပယ်ကြီးတဲကြီးစစ်မစစ်တိကျရင်မင်္ဂလာဦးညမှာစမ်းရတယ်တဲ့မင်းမင်္ဂလာဆောင်တော့စမ်းကြည့်ပေါ့ဟဲ့အောင်လကားပောက်ကြရင်ရှောက်မပြောနဲ့စမ်းညင်မင်းပဲစမ်းတမိတမောဆောင်ပြီးမှသူတို့မိကလေးအုပ်စုပြန်ရောက်လာသည်ဝယ်ချမ်းလာတဲ့ပစ္စည်းတွေလည်းမနေမနောပဲမြင်းမြင်းချင်းပြေးလာပြီးကုမတဲရကောင်းဟုထိထိမြင့်ကအုံတန်းကိုအပြစ်တင်မြန်သည်ညနေလဲစောင်းလူပြီးဖြစ်သောကြောင့်တဲခိုဆောင်ပြန်ပြီးခဏနာသည်ရေမိုးချိုးပြီးတောင်မော်တစ်ခေါက်တက်ကြပြန်သည်ဒီတစ်ခါတော့ကျွန်တော်သည်တလျှောက်လုံးဝစ်လာခဲ့သောဂျင်းချက်ကတ်ကိုအနားပေးလိုက်ပြီးမိကုန်းနူယောင်ဆွေတာအင်ကြီးလေးကိုထုတ်ဝစ်သည်အတော်သက်ရက်သားနာသွားသည်ဟုထင်မိ၏ထို့အတူတင်မီထွန်းကလည်းဖလန်နယ်အပေါ်အင်ကြီးအနီယောင်လေးဝစ်လာသည်ရန်ကုန်မှာဆိုရင်အသက်ခက်ကြီးကြီးအမျိုးသမီးတွေသာဝစ်လိရှိသောပုံစံမျိုးဖြစ်၏သို့တိုင်အောင်သူနဲ့ကျွန်တော်လိုက်ဖက်နေကြောင်းတွေ့ရ၏အတော်ကြည့်ကောင်းတာပဲဟုအတိအမှတ်ပြုရသည်မနေ့ကလိုပဲညစာမစားခင်အထက်ဆက်တော်ရာသို့တစ်ခေါက်တက်ဖူးကြသည်တနေ့ကုန်လမ်းလျှောက်နေရတာရောတောင်တက်တောင်ဆင်းလှုပ်လှက်ရတာရောကြောင့်ဘိုက်အတော်စားသွားသည်ဆက်သားတော်ချက်ဆိုသောဟင်းကလည်းတော်တော်ကောင်းသည်ခရမ်းကျင်သည့်အနှစ်နဲ့အရေးဆက်ဆက်ချက်ပြီးငရုတ်သီးစိမ့်လေးအုပ်ထားသဖြင့်မှုေးကြိုင်ပြီးစားလို့မိန်လာသည်ထမင်းစားကြတဲ့အခါတိုင်းကျွန်တော်သတိထားမိတာတစ်ခုရှိသည်တမေထွန်းသည်အစာတောက်နဲလာသည်ထမင်းတစ်ခါပြင်တပကံဆိုလျင်ပြီးပြီထမင်းထက်ထဲတာကိုတခါမှမတွေ့ရခုခေတ်ရန်ကုန်ကမိကလေးတွေလိုဘော်ဒီဝိတ်တက်မှာဆိုပြီးရှော့စားထိန်းတာမျိုးတော့ဟုတ်ဟန်မတူချိုးချံချွေတာချင်းကိုငငယ်ကလေးကအလေချင်းဖြစ်ခဲ့ပုံရ၏ကျွန်တော်တောင်မှသူ့ကိုအားနာတော့ကြောင်လားမသိစားလို့ကောင်းသဖြင့်ထမင်းတစ်စုပ်လောက်ထက်ထဲလိုက်အောင်မယ်ဆိုသောဆန္ဒကိုချိုးနေထားလိုက်မိ၏ကဲမနှက်ဖြက်မနှက်ဆိုရင်ပြန်ညရတော့မယ်ဒီညတရားပေါ်သွားပြီးအားရအောင်ခန်းစားလိုက်ကြရအောင်ကြော်ကြီးကစကားစသည်ကောင်းတယ်ဒီလိုရှုခင်းမျိုးကမြို့ပေါ်မှာတွေ့နိုင်တာမဟုတ်ဘူးအုံတန်းကထောက်ခံသည်ဟိုနှစ်ယောက်ကလည်းဟုတ်တယ်အင်းအားကန်ဖီလင်ကတစ်မျိုးဒီဟာကတစ်မျိုးပေါ့ဟုသဘောတူကြသည်ကျွန်တော်ဒီမနေ့ညတုန်းကလိုမငင်းတော့ပဲအသာတကြီးလိုက်ပါသွားလေ၏ကျွန်တော်တို့ရောက်ရှိသွားသောတရားကလေးကဆိုင်ကန်းတွေတဲခိုဆောင်တွေနဲ့နည်းနည်းလှမ်းသဖြင့်အလင်းရောင်ပြပြသာရှိ၏ထုံးစံတိုင်းသူတို့ကအတွဲကိုစီနဲ့မှု
ကျွန်တော်နှင့်တင်မီထွန်းတို့မှာအလိုလျောက်တရွဲတည်တံ့လိုဖြစ်သွား၏။ကျောင်းမှာဆိုလျင်အခုလိုဘတ်ပဲ့နေသူနှစ်ယောက်ကိုကြံတဲ့လူတွေကဝိုင်းပြီးစရတကြသည်။တချို့ကလည်းဒီနှစ်ယောက်ဖြစ်သွားအောင်ဝိုင်းလှော်ပေးလေရှိ၏။ခုတော့သူတို့ကဘာမှမပြောကြ။ကျွန်တော်တို့နှစ်ယောက်ကိုဂယုမဆိုင်နိုင်။ရှိတယ်လို့တောင်တရိယာရဲ့လားမသိ။သူတို့ဇောနဲ့သူတို့တင်မီထွန်းတို့မေရောတော်တော်နေကောင်းပြီလား။ကျွန်တော်ကမေးသည်တက်တာတယ်ဆိုပါတော့အားရစရာကောင်းလာအောင်တော့မတိုးတက်လာသေးပါဘူးတိုင်းစေးတွေကအစွမ်းထက်တတ်ပါတယ်ဒါမဲ့ယောဂါကိုတိတိကျကျရှာတဲ့နေရာမှာတော့အနောက်တိုင်းနေရာပိုတင့်တော်တယ်ထင်တာပဲကျမလည်းအဲ့ဒီလိုပဲထင်တယ်စေးယုံတော့မပြကြည့်ဘူးလားအမေကစေးယုံဆိုရင်အတန်ကြားတာနဲ့တင်လန့်နေတာအရက်ထဲကဆရာဝန်ရဲ့စေးကန်းတော်ခေါ်သွားလို့မရဘူးကျွန်တော်မေးလေဒီလိုပဲဒီရွေးရောက်တဲ့အထိဆရာဝန်နဲ့တွေ့ရင်စိမထိုးဘူးနော်လို့ပြောတော့မယ်ခုမှသတိပြုမိတာတခုရှိသေးသည်သူ့အတန်ကတော်တော်နားထောင်လို့ကောင်းသည်အညာသူပြပြစကားကိုအတန်ရှည်ဆွဲပြီးပြောတတ်သည်ထိထိမြင့်တို့ဆူဆူတို့ရန်ကုန်ရောက်စတော့ကလည်းဒီလိုပဲပြောတာပဲတို့ရရင်မတူသူ့အတန်ကဆွဲဆောင်မှုရှိသည်ထင်၏စကားစာပြတ်သွားကြပြန်သည်တရားအောက်ကဖြက်ဆင်းသွားသောမန်းချောင်း၏ရေစီးတံကိုသာတဲ့တဲ့ကြားနေရသည်ခဏကြာတော့လာထွက်လာသည်လာရောင်ကသူ့မျက်နာပေါ်သို့ခက်ဆောင်ဆောင်ကြာနေသည်ဒါဟာတကယ့်လူအစ်စ်လားပကြီကားတစ်ချက်လေလားဟုတန်တရာတောင်ဖြစ်မိ၏ပြီးမှတခုတွေးမိသည်ပေါ်ဖော်မန့်အက်ခေါ်လူကိုရိုင်းပါဝင်တရုတ်ပြသောခေတ်သစ်ပကြီကားဆိုတာဒါမျိုးဖြစ်မှာပဲသူသည်တော်တော်လှကြောင်းအသေးချာသိလိုက်ရ၏သူလှပုံမှာမြင်လိုက်တာနဲ့ထင်းငနေလင်းငနေပြူပြူပြက်ပြက်မဟုတ်ကြည်ရင်ကြည်ရင်ကမှတစပြည်ပြင်လာသောအာယုံဥလိုပင်ဖြစ်၏တခါကြည်လေလှလာလေနောက်တခါထက်ကြည်လေပိုလှလာလေကြာတော့မကြည်ရဲလောက်အောင်ပင်ဖြစ်လာလေသည်တို့ရာတွင်မနေနိုင်လှရောင်ကမန်းချောင်းရီကိုထိပ်ပြီးလက်ခနဲရောင်ပြန်ဟတ်ချိန်တွင်တစ်ချက်လမ်းကြည့်လိုက်သည်ဟာလှပြန်ပြီထိုခိုက်မှာပင်တက္ကသိုလ်တို့ကပကြီအနုပညာသင်နယံကက်စာဆောင်မှာဖတ်ခဲ့ရသောတောချောင်းဖုန်ကြီးဤကြပြာတပုတ်ကိုတရိယာလိုက်မိ၏လူနဲ့တမင်တော်မခွဲကြတတ်တဲ့ခက်ညံ့ညံ့မြားပြက်သမားပဲလေးတင်ပွဲတော့ကရာမာဆိုတဲ့ကောင်လေးကိုတနာလို့ဝင်မပြိုင်မဲပတ်စ်ပေးခဲ့တာအဟုတ်ကြီးထင်မနေနဲ့ခေါင်းမော်ကပန်းသီးကိုမှန်အောင်ပြစ်နိုင်ယုံကလေးနဲ့သူ့ကိုယ်သူ40ကျော်ကြီးဝီလျံတဲဆိုပါလားတနာတယ်အမေရော်ဘင်ဟူတဲ့ဇနပုတ်ကတော်ပုံကလေးကများရာရာဆဆတော်ရမှာတော့ပြစ်စံကွယ်တကယ်တော့လောကမှာလေးအစွမ်းအထက်ဆုံးဆိုတဲ့တိတ်တတာမင်းသားတော်ငေနုစင်ကကြုံမြားချက်ကိုတော့လွတ်အောင်မရှောင်နိုင်ခဲ့ပါဘူးဟုတ်ပါမြားနဲ့မောင်းဆိုတာဘယ်တော့မှအပေါ်ထောင်မပြစ်ဘူးလေရွှေဆက်တော်မှာမင်းဘူးတို့ပြန်ရောက်ရောက်ချင်းမှာပဲတင်မေထွန်းသည်သူ့အမေကိုစိတ်မချဘူးဆိုပြီးဆက်လင်းတို့ပြန်သွားသည်အမှန်တော့ကျွန်တော်တို့လည်းပြန်ယုံရှိတာပဲအုံတန်းနှင့်ကြော်ကြီးတို့မှာမခွဲနိုင်မခွာရက်ကြသည်သဖြင့်ခီးပန်းလွန်းလို့ဟုအကြောင်းပြပြီးနှစ်ရက်လောက်ဆက်နေနေကြသည်ဒီလိုမှန်းသိရင်တင်မေမတို့စီလိုက်လေရအကောင်းသားဟုထိထိမြင့်ပြောသည်ဖြင့်ရုတ်တရက်အားတက်မိသွားသည်သည်တကယ်တော့စကားဖြစ်ပြောခြင်းသာဖြစ်၏တကယ်သွားမှာမဟုတ်ကျွန်တော်အနေဖြင့်လဲအေးကောင်းသားပဲသွားရအောင်ဟုပြောလို့ဖြစ်တာမဟုတ်သူတို့တွေကခီးပန်းနေတာပြောတယ်ငြိမ့်ငြိမ့်နေကြတာမဟုတ်အကြောင်းမရှိအကြောင်းရှာပြီးအပြင်ထွက်လဲနေကြတာပဲသွားစရာမရှိရင်တော့
ဈေးထဲမှာနန်းပြားတော့ကောင်းနေဆိုပြီးသွားစားကြတာကျွန်တော်မှာတော့အလာတုံးကထက်တောင်ပိုပြီးအထီးကျန်တယ်လို့ခံစားရ၏သူတို့ခေါ်တိုင်းမလိုက်တော့ပဲခီးပန်းတာကောနေပူမိတာရောကြောင့်နေမကောင်းကျင်တယ်လို့ဖြစ်နေတယ်ဆိုပြီးအိမ်မှာပဲလှိမ့်ပိတ်အိမ်နေမိ၏ထိထိမြင့်တို့အမေကတော့စိုးရင်ပြီးငန်းစေးတွေကွင်းရပြုတ်ရည်တွေတိုက်လို့အာနာပြီးကြိတ်မိတ်မြူချခဲ့ရသေးသည်အမှန်တိုင်းဝန်ခံရလျင်ရှင်ထဲကဟာပြီးအပြတ်သွားတယ်လို့ဖြစ်မိတာကတော့တကယ်ပါပဲထိထိမြင့်ကိုစက်ချစ်မိတဲ့အခိုက်မှာခြေထောက်တွေစာပြီးချိနဲ့တယ်လို့ဖြစ်သွားရတာပဲကွဟုအုံတန်းပြောတော့ကမင်းငပေါ်ပါပဲဟုကျွန်တော်သူ့ကိုလောင်ခဲ့သည်ခုတော့ကျွန်တော်မှာငပေါ်တဲ့ပူပေါ်တဲ့ငပေါ်ကြီးဖြစ်နေခဲ့ပြီဘာပဲဖြစ်ဖြစ်ပေါ်ပြော်တယ်လို့တော့ထင်တာပဲကျွန်တော်ဒီရန်ကုန်ပြန်ရောက်ပြီးနောက်ရက်တော်တော်ကြာတဲ့အထိလက်ပြာနှုတ်ခံနာရသူတယောက်လို့ရောင်ချာချာဖြစ်နေရ၏သူနဲ့ဘရော့ပြန်တွေ့ရမယ်ဆိုတာမသေးကြဘရော့မှာပြန်မတွေ့တော့တာလဲဖြစ်ချင်းဖြစ်နိုင်သည်သူ့ကိုဆက်သွယ်နိုင်စရာနီးလန်းကတခုပဲရှိ၏သူ့စီစာရေးဖို့ပင်ဖြစ်သည်ဒါကလည်းကလေးကလာနိုင်လွန်သည်သူနဲ့ကျွန်တော်ကရွှေဆက်တော်မှာခဏလောက်သာစုံမှုတာထီထီမြင့်ရဲ့တငယ်ချင်းဖြစ်သိရတယ်ဆိုတော့အဆင့်သာရှိတာစာလှမ်းရေးရလောက်တဲ့အထိရင်းနှီးကြတာမဟုတ်ရေးစရာအကြောင်းအရာလဲသိမရှိအီးမေးပို့တဲ့လူတွေလိုနေကောင်းလားဆိုတာလောက်သာရေးစရာရှိ၏နောက်တနည်းကတော့အုံတန်းတို့ထီထီမြင့်တို့ကိုဖွင့်ပြောပြီးအကူအညီတောင်းကြည့်ဖို့ပဲဖြစ်၏တို့ရာတွင်ဒါမျိုးတော့ကျွန်တော်မလုပ်ချင်းဒီရွယ်ကြီးရောက်မှသူများကိုပြောခန့်ရမှာရှက်စရာကြီးပြီးတော့သူတို့ကိုဖွင့်ပြောပြပြီးကမှတင်မေထွန်းမှာချစ်သူရှိပြီးသားဒါမှမဟုတ်စိတ်ဆက်ထားတဲ့လူရှိပြီးသားဆိုလျင်သိက္ခာလုံးလုံးကြီးကြတော်မည်နောက်တစ်ခုစဉ်းစားစရာလည်းရှိ၏ကျွန်တော်ဒီတခါမှချစ်ခဲ့ဘူးသူမဟုတ်သဖြင့်ခုဥ္စာကတကယ်ပဲချစ်တာလားရွှေဆက်တော်မှာတော့ငါလာရောက်ဤလှဲစားဖျားရောက်မှုကိုတတင်းကနားရောက်မိတာလားဆိုတာလဲစောင့်ကြည့်ခြင်းသေးသည်ဒီလိုနဲ့အချိန်တွေကြာသွားခဲ့သည်ဒီကြားထဲမှာကြော်ကြီးနဲ့ဆူဆူတို့လက်ထက်ကြသည်အုံတန်းနဲ့ထေးထေးမြင့်တို့ကလည်းအားကြမခံပဲ6လလောက်ခြားပြီးလက်ထက်ကြပြန်သည်အုံတန်းတို့မင်္ဂလာဆောင်ကမင်းဘူးမှပြုလုပ်ခြင်းဖြစ်၏သူတို့ကကျွန်တော်ကိုလာစေခြင်းသည်ကျွန်တော်ကလည်းသွားခြင်းသည်တရက်ကြိုသွားဖို့စီစဉ်ခဲ့တော့လဲအလုပ်ကိစ္စတစ်ခုပေါ်လာသည်ဖြင့်မင်္ဂလာဆောင်နေ့ကြမှရောက်နိုင်သည်တင်မေထွန်းသည်3ရက်ကြိုတင်ရောက်နေပြီးမင်္ဂလာကိစ္စကိုကူညီဆောင်ရွက်ပေးခဲ့သည်သူ့မိတော်တော်နေမကောင်းဖြစ်နေတယ်ဆိုပြီးလှမ်းခေါ်တော့ကြောင့်ကျွန်တော်မရောက်ခင်တရက်ကပဲပြန်သွားပြီဟုသိရ၏ကြော်ကြီးနှင့်ဆူဆူတို့မှရေနံချောင်းမှအခြေချသဖြင့်အစိုးကြီးကလေးကရောက်နေသည်တငယ်ချင်းတွေပြန်ဆောင်ကြသဖြင့်ပျော်စရာကောင်းတော်လဲကျွန်တော်ကတော့လူတွေအများကြီးကြားထဲမှာပင်အထီးကျန်စိတ်ဝင်နေမိ၏ခေါမစုံလူပြိုကြီးဖြစ်ဝိုင်းစားကြတာကိုလယ်စင်းခံနေရခြင်းသာအဖက်တင်လေသည်ဒီနောက်မှာတော့ဇက်ကမျောနေပြန်သည်ကြော်ကြီးတို့ကရေနံချောင်းမှာအုံတန်းနဲ့ထိထိမြင့်တို့ကနှစ်ယောက်အတူတူအလုပ်ရနိုင်သောပတိန်ရှိစီးပွားကုတန်းရုံးကိုရောက်နေသည်ရန်ကုန်မှာကျွန်တော်တယောက်သေးသာကြံသည်ကျွန်တော်အတွက်အလုတ်ကင်ရဖို့ကတော့တိတ်မခဲရင်လာပါအဖေပိုင်သောပလတ်စတစ်ပစ္စည်းဆက်ယုံမှာခက်တီတီနဲ့မန်နေဂျာဝင်လုပ်လိုက်ယုံသာဖြစ်၏မန်နေဂျာဆိုတော့လဲဆက်ယုံတစ်ခုလုံးကိုအုပ်ချုပ်ရတာတော့မဟုတ်ထုတ်လုပ်မှုအပိုင်းကိုကျွန်တော်အကူကဂိုင်သည်ဖြန့်ချီရေးကိုအမကတာဝန်ယူသည်ကျွန်တော်ကငွေစည်းရင်းနဲ့ဝန်ထမ်းရေးရာကိစ္စသာလုပ်ရသည်ကျွန်တော်ကိုကူဖို့လက်ထောက်နှစ်ယောက်ရှိသည်စည်ရင်းဂိုင်တယောက်ဝန်ထမ်းရေးရာတာဝန်ခံတယောက်နှစ်ယောက်စလုံးကသူတို့ကိုသူတို့ကျွန်တော်ရဲ့ PA တွေလိုသဘောထားနေကြသည်ရည်စရာလည်းကောင်းသည်သူတို့နှစ်ယောက်ကအသက်ချင်းမတိမ်မရင်တွေ35ဝန်းကျင်လောက်ရှိမည်တယောက်ကလူပြိုကြီးတယောက်ကအပြိုကြီးကိုအောင်မြိုင်ကလူကုန်မြင်လိုက်တာနဲ့စည်ရင်းဂိုင်ပဲဆိုတာတန်းသိနိုင်သောပုံမျိုးဖြစ်၏
နဖူးပြောင်းပြောင်းသပင်ပါပါမျက်မှန်တူတူပိမ့်ပိမ့်သေးသေးကုတ်ချောင်းချောင်းဝင်းနေရရာတောင်ဝင်ကန်မမျက်စင်ကတော့အသားညိုတော်လဲကြည်ကောင်းသောရုပ်ရည်ရှိသည်အရက်နေနေမြင်သည်ကိုလုံးကိုပေါက်ပြည့်ပြည့်တောင်တင်းသည်သူကအဖေလူယုံတော်လဲဖြစ်၏ဆက်ယုံဝင်းနန်းတို့ရဲ့အခြေအနေကိုလျှို့ဝှက်စောင့်ကြည့်ပြီးအဖေကိုပြန်၍အစီရင်ခံရသည်သူထောက်လန်းရသောလူစင်းထဲမှကျွန်တော်ကိုယ်တိုင်တောင်ပါနေသည်ဟုကိုအောင်မြိုင်ကပြောပြသည်နီစမ်းမောင်အကူရသူကလျှို့ဝှက်စောင့်ကြည့်နေတယ်ဆိုပြီးအဲ့ဒါကိုအကူကြီးကလည်းသိနေတယ်ဆိုတော့ဘလို့ကြီးလဲငါတယ်မကဘူးစက်ယုံတယုံလုံးကသိတယ်ဒါကြောင့်ကိုရမဒီအကြောင်းပြောပြီးရည်နေကြတာပေါ့အဖေကတမင်တကာအားလုံးသိအောင်လှုပ်ထားတာဖြစ်နိုင်သည်သူလူယုံရှိနေကြောင်းသတိပေးခြင်းဖြင့်ထိန်းထားပြီးသားဖြစ်သွားသည်ကိုအောင်မြိုင်နှင့်မမျှစိန်တို့ကိုအလုသမားတွေကကိုရမစကြသည်ခတ်တာကသူတို့နှစ်ယောက်မှာတိတ်အစည်းမကတ်ကြခြင်းပင်ဖြစ်၏တွေးလိုက်ရင်ထေလိုက်ငေါ်လိုက်တယောက်ကိုတယောက်အပြစ်တင်လိုက်ဒါနဲ့ပဲကျွန်တော်တို့ရုံငန်းလေးကစူစူပြေပြေဖြစ်နေသည်တနည်းတော့လဲကောင်းသည်အပြင်းပြေတာပေါ့မမျစိန်သည်သူစပွဲပေါ်ကနေကျွန်တော်ကိုလှမ်းလှမ်းကြည့်တတ်တာသတိပြုမိ၏အဖေကစောင့်ကြည့်ခိုင်းနာတာတစ်ခုတည်းကြောင့်မဟုတ်တန်ရကျွန်တော်ဘောဂယုတစိုက်ရှိပုံကလည်းလိုအပ်တာတက်နည်းနည်းလေးပုံနေသည်ကျွန်တော်နဲ့ပတ်သက်ပြီးသူစိတ်ကူးရင်နေတာရှိမိသည်ထိုအချက်ကိုအမေကလည်းသတိထားမိပြီးစိုးရိမ်နေဟန်တူသည်ငါသားကိုတင့်တော်တဲ့မိန်းကလေးနဲ့တွေ့ရင်နေရာချပြရမယ်မတော်တဆခက်လေလေတွေနဲ့ညှိသွားရင်ခက်မယ်ဟုဆိုသည်စိတ်မပူပါနဲ့ကွာမင်းသားကရိုးရိုးအေးအေးနဲ့တိတ်ခါရှိရှိလှပတဲ့မိမကိုရမှာပါငါတက်အပ်ပြောရဲတယ်အဖေစကားကိုကြားသောအခါသူ့ကိုဖြက်ကနေမြေအောင်လိုက်မိ၏ကျွန်တော်ဒီတင်မေထွန်းကိုအချိန်ရှိသမျှတန်းတန်းတာတာဖြစ်နေတာတော့မဟုတ်ပါဒါမျိုးကလည်းတဘာဝမကြလာပါလူတယောက်ရဲ့နေစဉ်ဘဝမှာလောက်စရာတွေအများကြီးရှိသည်တစ်ချိန်လုံးထိုင်ပြီးလွမ်းနေလို့ရတာမဟုတ်အကြောင်းတိုက်ဆိုင်လာတဲ့အခါတယောက်တည်းငောင်နေတဲ့အခါညဘက်တော်တော်နဲ့အိတ်မပြောတဲ့အခါမျိုးတွေမှာတော့သတိတရရှိတတ်သည်သူ့အကြောင်းတွေးလိုက်မိတဲ့အခါတိုင်းရှင်ထဲကနှွေးကနေဖြစ်သွားမိတာတော့အမှန်ပါပဲသူနဲ့မတွေ့ရတာနှစ်နဲ့ချီပြီးကြာနေပြီတာမန်အခြေအနေဆိုရင်အခုလောက်ရှိမိမိရော့ရော့ရှိတင်ပြီခုတော့အချိန်ကြာလေပူပြီးတတိယလေဖြစ်နေရ၏ဒါဆိုရင်တော့တည်ငါလောက်တာယာမိခဲ့တာမဟုတ်ကြောင်းသိတာနေပြီတခါတလေအိမ်မက်တွေပါတွေတောင်မတ်သေးသည်အိမ်မက်တို့ဤထုံးစံတိုင်းခက်စင်းစင်းတွေရောကြောက်ကြရက်တွေရောမန်းချောင်းထဲမှာသူနဲ့ကျွန်တော်အတူတူရေကူးကြတယ်ဆိုတာမျိုးလဲပါသည်သူကထမိန်ရင်ရှားနေနောက်တော့လဲเสียထမင်းအပူမပါဘူးဆိုပြီးကျွန်တော်ပစိုးကိုယူပေးလိုက်ရသည်သူနဲ့ပတ်သက်သောအိမ်မက်တို့သည်အိယာကနိုးကန်ဤကြမှကက်ကက်ပြီးမတ်တက်တာတော့ထူးဆန်းသည်အိမ်မက်တွေကအဆုံးသက်ပိုင်းဘတော်မှပါလိမ့်မရှိအိယာကနိုးတဲ့ခါတိုင်းသူ့ကိုမကြခင်ရက်ပိုင်းတွင်မှတွေ့ရလိမ့်မည်ဟုအထင်ရောက်မိပြန်သည်ထေးသည့်မြင့်တို့မင်္ဂလာဆောင်တော့ကသူနှင့်မစုံလိုက်ရပဲကက်လွဲသွားရသည်ထိုအကြောင်းတွေးမိလျင်စိတ်ထဲကထင့်ကနေဖြစ်ဖြစ်သွားရသည်သူနှင့်ကျွန်တော်မှာဖူးစာဆုံးဖို့အကြောင်းမရှိလို့လားဟုစိုးရိမ်မိ၏တခုရှိပြန်တာကမင်းဘူးကိုရောက်တော့ကသူမလာဖြစ်တော့ကြောင်းမတွေ့ပဲရှိတော့မလို့ဖြစ်ပြီးမှရွှေဆက်တော်မှာဘွားကနေသွားဆုံသည်အခုလဲမမြော်လင့်ပဲပြန်တွေ့နိုင်ကောင်းသည်ဟုမှန်းဆမိနေစဉ်တသိမ်မှာရောက်နေသောထိထိမြင့်ကကျွန်တော်စီဖုံဆက်သည်ငမိုးလားငါပါထိမြင့်ရဲ့တိပါတယ်ဟာခုန်ကြီးတဲ့မျိုးနဲ့စကားပြောတတ်တာနင်တယောက်ပဲရှိတာပဲဟာရန်ဖြစ်ဖို့အချိန်မရှိဘူးနင့်ကိုအခုညတောင်းစရာရှိလို့ဘာလဲအုံတန်းကိုဆုံးမပေးဖို့လားသူ့အကြောင်းပြောရင်တနားကြီးလောက်ကြာမယ်အခုရုံးကဖုန်းနဲ့ဆက်နေတာလေကျော်ရှည်နေလို့မရဘူးဒီမှာတင်မေထွန်းကိုနေတည်တယ်မလားရှင်ထဲကဒိတ်ကနေဖြစ်သွား၏တင်မေထွန်းဆိုသောနာမည်မှာ
ကျွန်တော်အာယုံထဲ၌ပဲ့တင်ထက်မြရှိနေခဲ့ပြီးဖြစ်တော်လဲတစုံတစ်ယောက်ကအတန်ထွက်ပြီးခေါ်လိုက်တာကိုတော့လာပေါင်းများစွာအတွင်ပထမဆုံးကြားလိုက်ရခြင်းဖြစ်၏တို့ရာတွင်ကျွန်တော်ကကောင်းကောင်းမမှတ်မိသလိုလိုဟန်ဆောင်၍ဘသူတင်မေထွန်းလီဟာရွှေဆက်တော်မှာတွေ့တဲ့ငါတငယ်ချင်းဆိုတော့မှဩေးဟုတ်ပြီအဲ့ဒါဘာဖြစ်လဲသူ့အမေတော်တော်ဖြစ်နေတယ်အဲ့ဒါရန်ကုန်ဆေးရုံလာတက်ပြီးကုမလို့တဲ့သူ့အမေဟာဆေးရုံကြောက်တယ်ဆိုကျွန်တော်လှုပ်ခနဲစကားမှားသွားသည်ဟဲ့နေကဘလို့လို့သိရလဲဩလူကြီးတော်တော်များများဆေးရုံကြောက်တတ်ကြတာပဲဟာအေးဟုတ်တယ်ဒါပေမဲ့ယောဂါအသိသေးလာတော့လဲနေလို့ဘဲရတော့မလဲအဲ့ဒါမကွေးဆေးရုံကြီးကိုအရင်တင်တာဆရာဝန်ကြီးတွေကမန္တလေးဒုမဟောရန်ကုန်ဆေးရုံကြီးမှာကုရင်ပိုကောင်းမယ်လို့အကြံပေးတယ်မန္တလေးကနည်းနည်းပုံနီးပေမဲ့ဟိုမှာအတိကျွမ်းတရားအောင်မှမရှိတော့မလွယ်ဘူးလေဘလို့လို့ရင်ကောင်းမလဲလို့တင်မေမကငါ့စီဖုန်းဆက်ပြီးတိုက်မင်းတယ်အဲ့ဒီတော့ငါရန်ကုန်သွားဖို့ပြောလိုက်တယ်စမ်းချောင်းမှာငါတို့ဦးလေးနဲ့အတော်ရှိတယ်လေအဲ့ဒီမှာတဲပြီးတော့ဆေးရုံတင်ဖို့စီစဉ်ခိုင်းလိုက်တယ်သူတို့ရန်ကုန်မနေ့ကရောက်မလားဒီနေ့ရောက်မလားတော့မသိဘူးအဲ့နင့်ကိုပဲအာကူရမှာပဲအတက်နိုင်ဆုံးကုညီပေးပါဟာရပါတယ်နေတငယ်ချင်းပဲဟာငါတငယ်ချင်းပဲပေါ့သူများစေယုံတတ်တာကိုဝမ်းမသာကောင်းသဖြင့်အာတက်တရောလေးတံမပေါက်အောင်ထိမ့်ပြောရသည်ကျေးဇူးပဲဟာငါစိတ်ချသွားပြီဒါနဲ့နင်တို့ဦးလေးနဲ့အတော်ရဲ့လိပ်စာလည်းပြောပါဦးအိမ်နံပါတ်တော့ငါမိနေတယ်ဒါမဲ့ရှာလို့လွယ်ပါတယ်စမ်းချောင်းကြိုက်လက်လန်းထဲမှာဖျားကိုစုတင်နေဆရာကြီးဦးစိန်လိုင်းဒေါ်ကြီးလာတို့အိမ်ဘယ်အိမ်လဲလို့မင်းလူတိုင်းသိပါတယ်တယ်လီဖုန်းချပြီးနာယူဝတ်မပြည့်ခင်စမ်းချောင်းအိမ်တို့ကျွန်တော်ရောက်သွားသည်တင်မေထွန်းတို့တာမိမရောက်လာကြသည်ကားဝင်နောက်ကျလို့ဖြစ်မိအဝေးပြေးကားဂိတ်တို့လိုက်သွားသည်မကွေးကားစိုက်သွားတာနှစ်နာရီလောက်ရှိသွားခဲ့ပြီဟုဆိုသည်နောက်ထပ်ဝင်လာစရာရှိသေးလားဆိုတော့ဒါနောက်ဆုံးကားပဲတဲ့မသွားတဲ့မလာတဲ့လူများတဝဲလေလေဖြစ်နေသလားဆိုပြီးကားဝင်းနဲ့ရှာကြည့်သေးသည်မရှိကားနဲ့မလာပဲရထားနဲ့လာလို့လားသူတို့စီကနေရထားနဲ့ဘလို့လာရသလဲကျွန်တော်မသိတက်စီသမားကများလိန်ညာခေါ်သွားတာဖြစ်နေမလားလို့မစီမဆိုင်ကြောင်တောင်တောင်တွေးပြီးစိတ်ပူမိသေးသည်တကယ်တော့ဒီနေ့မလာပြစ်တာလဲဖြစ်နိုင်တာပဲကျွန်တော်အနေနဲ့အိမ်ပြန်သို့မဟုတ်စိတ်ယုံကိုပြန်ယုံတာရှိ၏။နောက်နေ့ကျမှတစ်ခေါက်လာစုံစမ်းလို့ရတာပဲ။သူရာတွင်သူနှစ်ကျွန်တော်သည်စတွေ့ကြတဲ့ကခုလိုတိတ်လွဲကလေးတွေဖြစ်တတ်တာကိုစဉ်းစားမိသောအခါကားကိုစမ်းချောင်းဘက်သွားသောလမ်းရှိရာချိုးကွေလိုက်လေသည်။စမ်းချောင်းအိမ်မှာသူတို့သားမိကရောက်နှင့်နေပြီဖြစ်၏။တက္ကစီတွေကဈေးကြီးလို့တခြားလူတွေနဲ့ပေါင်းပြီးစီးကြရသည်။လှပပို့နေရသောကြောင့်ကြာသွားခြင်းဖြစ်သည်ဟုဆို၏ကျွန်တော်ကိုမြင်သောအခါသူတော်တော်အားတက်သွားပုံရသည်ခက်ညှို့ညို့ဖြစ်နေသောမျက်နာကအတော်တန်ကြည်လင်လာသည်ဒီအတွက်ကိုကူကိုတိတ်တော့အထင်မကြီးမိပါအားကိုရမဲ့ပြီးတယောက်တည်းဖြစ်နေချိန်မှာနည်းနည်းလောက်မျက်မှန်တမ်းမိသူတူဦးကိုတွေ့ရင်တော့ဒါမျိုးဖြစ်တတ်တာပဲသူ့အမေကိုအခုမှမြင်ဘူးခြင်းဖြစ်၏တချိန်ကဝဝဖြူဖြူဖြစ်ကောင်းဖြစ်မည်ခုတော့ယောဂါတန်ကြောင့်ချုံးကြနေသည်တင်မေထွန်းမေလျင်စိတ်ပန်းလူပန်းဖြစ်နေသောကြောင့်နည်းနည်းပိန်သွားသည်မျက်နာကလည်းချောင်ကြနေသည်တို့ရာတွင်ကြည့်လို့တော့ကောင်းနေစေသူ့အနေဖြင့်ဂရုံးရိပ်ပြီးတီလရှင်ဝစ်ခဲ့ရင်တော့လှနေမှာပဲဟုကျွန်တော်ထင်မိ၏အရေးထဲမှာအမေဖြစ်သူတို့အတွက်စိုးရိမ်ပူပန်မှုကြောင့်ညှိုးငယ်နေသောသူ့မျက်နှာကိုမြင်လိုက်ရကလေးကကျွန်တော်အလုံများတော့မယ်ဆိုတာသိတာထင်ရှားနေပါပြီ။နောက်တနေ့ကျတော့ကျွန်တော်အလုံစောစောဆင်းပြီးစမ်းချောင်းသို့သွားသည်။တင်မေထွန်းတို့ကိုအထုကုစေကန်းသို့ခေါ်ဆောင်သွားသည်။သူ့အမေကိုယောဂါရှာဖွေရေးပါရဂူကြီးနဲ့ပြပေးသည်။ထုံးစံတိုင်းစမ်းသက်စစ်ဆေးမှုမျိုးစုံလုပ်ရသည်။ထိုကိစ္စများအတွက်ကြတဲ့သောဘေးစာရွက်စည်းရင်းကိုကြည့်ပြီးနောက်တင်မေထွန်းမျက်နှာကွက်ခနဲပြတ်သွားပြီးမှပြန်ထိန်လိုက်သည်စမ်းချောင်းအိမ်ပြန်ရောက်တော့တင်မေထွန်းကဖုံးဆက်ခြင်းနဲ့ပြောသည်ကျွန်တော်လက်ကင်ဖုံးကိုပေးလိုက်တော့သူကရှက်ပြုံးပြုံးပြီးကျွန်မမဆက်တတ်ဘူး
သူခေါ်ခြင်းသောနံပါတ်ကိုကျွန်တော်ကပဲနှိပ်ပေးလိုက်သည်သူတို့မျိုးကဆက်သွယ်ရေးယုံကိုခေါ်ခြင်းဖြစ်၏ညတာဝန်ကျနေသောသူအသည့်တယောက်နှင့်စကားပြောသည်တစ်ဖက်မှဖုန်းလိုင်းကမကောင်းလိုပဲလားနေဖုန်းတွေပြောနေကြမှုအချင်းပါနေသလားတော့မသိအတန်ကိုမြင့်ပြီးပြောသည်ဖြင့်ဘေးကကောင်းကောင်းကြားနေရသည်ဒါမှမဟုတ်လက်ကင်ဖုန်းကသေးသေးလေးဖြစ်သောကြောင့်အတန်ကလည်းတူတူလေးသွားလိမ့်မယ်ထင်လို့လည်းဖြစ်နိုင်သည်လက်ကင်ဖုန်းကင်ကာစလူတွေဒါမျိုးဖြစ်တတ်သည်ကျွန်တော်တို့ကလည်းဒီတိုင်းပဲလမ်းမပေါ်မှာတယောက်ထဲအယူးလိုအော်ကြီးဟစ်ကျဲဖုန်းပြောနေကြသူတွေမကြကနတွေ့ဘူးသည်အင်္ဂိစဘာကြားသည်လဲဟုတ်လားဦးယိုပြောလိုက်ပါတိတ်ဈေးကင်မနေနဲ့သူတို့ပေးထားတဲ့ဈေးတက်နည်းနည်းပါးပါးပို့ရင်လွတ်လိုက်တော့လို့ဟုတ်တယ်လူနေတယ်သူပြောနေသောစကားတွေရခံမှန်းကြည့်လျင်သူ့မှာငွေများများဆဆာပါလာပုံမရအထုကုဈေးကန်းမှာကုန်ကြခဲ့ရတာကိုကြည့်ပြီးဆုံးဖြတ်ချက်ချလိုက်ဟန်တူသည်ကျွန်တော်သူ့ကိုတနာသွားသည်ထို့ကြောင့်မတ်တင်မေထုံးကိုကျွန်တော်ပြောစရာရှိတယ်ဘာကိစ္စပဲဖြစ်ဖြစ်လိုအပ်တဲ့အကူအညီရှိရင်ကျွန်တော်ကိုပြောပါအခုလဲကူညီနေတာပဲဩငွေချေးရေးကိစ္စကိုပြောတာပါမတ်တမီထွန်းကစေကူတာတဲ့ဈေးမလောက်မှစိုးရိမ်နေပုံရတယ်အဲ့ဒါတော့အမှန်ပဲကျမကဒီလောက်ငွေကုန်ကြေးကြများလိုက်မယ်လို့တွတ်မထားမိဘူးပြီးတော့ကြတော့အပြင်ဈေးကမ်းမှာပြရလိမ့်မယ်လို့မထင်ခဲ့မိဘူးဈေးုံကြီးမှာပဲပြရမယ်မှတ်လို့ဈေးုံကြီးမှာပဲပြလို့လည်းရပါတယ်ဒါမဲ့မနဲ့စိုးကြီးသွားပြီးစောက်ထက်ရမယ်လူကများတော့ကိုယ့်လှဲ့ကြဖို့အကြာကြီးစောင့်ရမယ်သွေးစစ်တာဓာတ်မှန်ရိုက်တာတဏီယာစီသွားပြီးတန်းစီစောင့်ရမှာလူနာအတွက်သိပ်ပင်ပန်းနေအပြင်ဈေးကမ်းမှာဆိုရင်လူကတော့တက်တာပါပဲစိတ်ကမတက်တာဘူးငွေအကုန်ကျများတာကိုဆိုလိုခြင်းဖြစ်၏ဒါကြောင့်အိမ်ရောက်မှုဆုံးဖြတ်လိုက်တာပေါ့ဟုတ်လားလူအပ်လာရင်ရောင်းမယ်လို့တော့အရင်ကတည်းကစဉ်းစားခဲ့ပြီးသားပါကျမတို့နဲ့ကဲ့ရဲ့ဝိုင်းကလူချင်းနေတာဈေးနည်းနည်းกว่าနေတယ်လေအခုတော့လွတ်လိုက်တော့မယ်လို့စိတ်ကူးတယ်ကျွန်တော်ဆုံးဖြတ်ချက်တစ်ခုကိုချက်ချင်းချလိုက်သည်အမှန်တော့ထိုဆုံးဖြတ်ချက်သည်သူ့မေရန်ကုန်မှာဆေးလာကုမယ်ဆိုသောသတင်းကိုကြားရကြတဲ့ကချနိုင်ခဲ့ပြီးသားဖြစ်နိုင်သည်ကျွန်တော်တခုပြောပြစီအိမ်ကိုအခုချိန်မှာရောင်းရင်ဈေးနိုင်ခံမှာပေါ့ဒီတော့ကျွန်တော်မှာစိတ်ကူးတစ်ခုရှိတယ်လောလောဆယ်လိုတဲ့ငွေကိုကျွန်တော်စီကခဏယူထားပါလားနောက်မှအေးအေးဆေးဆေးပြန်ပေးလို့ရပါတယ်နေပါစေကျွန်မသူများကိုဒုက္ခမပေးခြင်းဘူးကျွန်တော်ကိုသစိမ့်လို့သဘောမထားစေခြင်းဘူးထိထိမြင့်နဲ့ကျွန်တော်ကမုံတမအရင်နေလို့နေကြတာပါသူတငယ်ချင်းကကျွန်တော်တငယ်ချင်းပဲပေါ့သူကလည်းမတ်တင်မေထွန်းကိုအဆစာရရကူညီလိုက်ပါလို့မှားထားတယ်လေကျွန်တော်ဘက်တစ်ခုခုဝတ္တရားပြက်ကွက်ရင်စူလို့ကျင်းလို့ဆုံးမှာမဟုတ်တော့ဘူးပြီးတော့အိမ်ရောက်နေဆိုတာကလည်းငွေရအခုချက်ချင်းရကြင်မှရမှာသူတွေ့ပြီးစဉ်းစားနေသည်ချိန်ထားသောရက်တွင်အထုကုစေကံသို့တွားရပြန်သည်ကျွန်တော်ကအပြင်မှာနေခဲ့ပြီးသူတို့သားမိကစမ်းသက်ခံနေဝင်သွားသည်တင်မေထွန်းကဘာရီပြောတလဲတော့မသိဆရာဝန်ကြီးကစေယုံကြီးမှတက်ရောက်ကုသနိုင်ရန်ထောက်ခံစာရေးပေးလိုက်၏အသေးစိတ်ဆက်လက်စမ်းသက်စစ်ဆေးရမယ့်ကိစ္စကိုလည်းစီယုံကြီးရောင်းမှဆက်လုပ်ပေးမည်ဟုမှားလိုက်သည်ကျွန်တော်သဘောရဆိုရင်တော့တီးသန့်ခန်းတစ်ခန်းမှထားခြင်းသည်တို့ရရင်ဒီလောက်ထိဝင်ရောက်စွတ်ဖက်ခွင့်ရှိထို့ကြောင့်ရိုးရိုးခန်းမှပဲနေရသည်တခုကောင်းသွားတာကတော့လူနာ6ယောက်သာရှိသောအခန်းငယ်တစ်ခုမှနေခွင့်ရခြင်းပင်ဖြစ်၏ထောင်စုံကရင်ကိုရသောကြောင့်လည်းပူပြီးအဆင်ပြေသွားသည်အခန်းကတန့်တန့်ရှင်းရှင်းရှိသည့်ဖြင့်တင်မေထွန်းလဲစိတ်ကြည်နေသွားသည်ဆေးရုံကြီးမှာဆိုတော့ဇရိတ်စကားကအတော်ကြီးတက်တာသွားသည်တို့တိုင်အောင်ဇရိတ်မြပေးအစီအစဉ်ရတချို့ကိစ္စတွေမှာတော့ငွေကုန်ကြေးကြများမှာတည်ကြသည်ထိုတော့တွင်တင်မေထွန်းကဆလင်းကိုဖုန်းတစ်ခါထပ်ဆက်သည်အိမ်ရောင်းဝယ်ကိစ္စအဆင်မပြေဝယ်မဲဆိုတဲ့လူတွေကတင်မေထွန်းတို့ငွေလိုနေမှန်းသိသဖြင့်ဈေးကိုမတရားနှိမ်သည်စရံငွေကိုလည်းမဖြစ်စလောက်သာပေးမည်ဟုဆိုတဲ့တင်မေထွန်းမှာအတော်စိတ်ထိကြိုက်သွားသည်ဖုံးပြောရင်အတန်တွေတုံပြီးမျက်ရည်တောင်ဝဲလာသည်ကျွန်တော်မကြည့်ရတော့စိတ်မကောင်းဖြစ်မနေပါနဲ့တော့ဗျာ
ခုချိန်မှာလူနာအတွက်အကောင်းဆုံးဖြစ်ဖို့ပဲစဉ်းစားပါတခြားဘာဝိုးမှထဲမထွက်ပါနဲ့ပြီးတော့မတ်တီမီထွန်စိတ်ပန်းလူပန်းဖြစ်ပြီးနေမကောင်းလို့လဲသွားရင်ခက်မယ်ကျွန်တော်စကားကိုနားထောင်ပါဗျာသူဒီ9မိနစ်ခန့်ကြာအောင်ခေါင်းငုပ်ပြီးတွေ့တွေ့ကြီးလုံနေသည်ပြီးတော့မှကျမသိကျေးဇူးတင်ပါတယ်ဟုခတ်တူတူပြောသည်အမှန်တော့ကျွန်တော်မှာငွေပူများများဆဆမရှိမိဘအိမ်မှာနေတော့လူပြိုလူလွတ်တယောက်နေဖြင့်စူးစောင်းနေစရာလည်းမလိုအဖေကလက်ကသဘောမျိုးပေးထားသောငွေမှလည်းကျွန်တော်တယောက်စာ3လောက်ဆွဲလောက်ယုံဖြင့်အသင့်တင့်သာပူနိုင်သည်ထို့ကြောင့်တင်မေထွန်းအားထောက်ပံ့ပေးဖို့ငွေကိုမိဘတွေစီကတောင်းမို့သာရှိ၏ဓာမျိုးတွေဝါသနာပါသောအမေကိုအရင်ချင်းခဲ့ရသည်အမေကဟဲ့မိထီးမြင့်တငယ်ချင်းဆိုတော့ကူညီရမှာပေါ့ကွယ်မင်းဖေကိုအမိပြောပေးမယ်ဟုလွယ်လွယ်ကူကူသဘောတူသည်ပြီးတော့မှ "तू ကမိန်းကလေးမဟုတ်လား"ဟုဆက်မေးသည်ကျွန်တော်ခေါင်းညိတ်ပြလိုက်၏မိထီးမြင့်တငယ်ချင်းဆိုရင်လည်းအိမ်လေးပါလေးလာဖို့ဖိတ်ပါဦးထမင်းကျွေးရအောင်ကျွန်တော်အချိန်ဒီမှာဒီလောက်ပိုင်ပိုင်နိုင်နိုင်ကြီးမဟုတ်တော့ကြောင် "तू ကသူ့မိကိုစိုးရင်လို့အနာမခွာနိုင်ဘူးမိခေါ်လို့ရမှာမဟုတ်ဘူး"အဲ့ဒီလိုမိဘကိုဂယူးဆိုင်တတ်တဲ့ကလေးမျိုးဟာဘယ်တော့မှမစင်ရဲဘူးကွဟုပြောပြီးအမေရီပြုံးလေးရှိသောပုံစံမျိုးဖြင့်ပြုံးလိုက်သည်အမေကတော့မမြင်ဘူးခင်ကလေးကကြိုတင်သဘောတူနေပုံရသည်ကျွန်တော်အမေပဲလေကျွန်တော်တော့နာမည်ကြားယုံနဲ့စိတ်ဝင်စားခဲ့သေးတာမဟုတ်လားနောက်တစ်ချက်ကတော့စက်ယုံမအပြူကြီးမမြစိန်နဲ့ညှိစွန်းသွားမဲ့အန်ဒီရေကိုစိုးရင်စရာမလိုတော့ဘူးဆိုပြီးအမေစိတ်အီးသွားခြင်းလဲဖြစ်နိုင်သည်မမြစိန်ကိုကျေးဇူးတင်ပါ၏အမေချီးကျူးသလိုကျွန်တော်လည်းချီးကျူးမိတာပါပဲတင်မေထွန်းသည်သူ့အမေနာကတကယ်ပဲတဖွားမှမခွာခြင်းသူဖြစ်၏တီးတန့်ကမ်းမှဆိုလျင်တော်သေးသည်လွတ်လွတ်လပ်လပ်ကြဲကြဲဝန်းဝန်းရှိသည့်ဖြင့်အနားယူလို့ရသည်ခုဟာကလူနာဆောင်အတွက်ပေးထားသောခုံကလေးတစ်လုံးပဲရှိသည်ဒီပေါ်မှာထိုင်ဝေယနာဘက်မှာထွက်ရက်ညကျတော့ခုံပေါ်မှာထိုင်ရင်လူနာကရင်ကိုခေါင်းမေးပြီးမေးယုံပဲရသည်ကြာလျင်သူပါထီတော်မည်ဒေါ်ကြီးလာကတက်နိုင်သလောက်တလဲလာဆောင်ပေးသည်ကျွန်တော်ကလည်းအစဉ်ပြေသလိုဝင်ဆောင်သည်တခါတလေနေ့ဘက်တခါတလေညဘက်တင်မေထွန်းကိုအိမ်ပြန်ပြီးအနားယူဖို့အတင်းအကျပ်တိုက်တွန်းရသည်ညဘက်အတွက် special nest တယောက်ကိုကျွန်တော်သဘောနဲ့ကျွန်တော်ငှားပေးသည်သိတော့မထူလား nest ရှိပေမဲ့စိတ်မချဘူးဆိုပြီးသူပါဝင်ဆောင်နေပြန်သည်စိတ်ပြေလက်ပြောင်လဲဖြစ်အောင်အာယုံအပြောင်းလဲလဲဖြစ်အောင်အပန်းလဲပြေအောင်ရံငုံတဝိုက်လိုက်ပြဖို့စိတ်ကူးသည်ဘယ်သွားကျင်တယ်လဲမေးတော့တခြားဘယ်မှမသွားကျင်ပါဘူးဖြစ်နိုင်ရင်တော့ရွှေတကုံဖျားကိုပဲလိုက်ပို့ပေးပါသူ့ကိုစားတော့ဆိုင်ကိုအရင်ခေါ်သွားသည်အစားတော့ကောင်းကောင်းတွေမှာကျွေးသည်သူကတိတ်မစားခြင်းအားရှိသွားအောင်စားမှဖြစ်မယ်ကိုဖုံးမှုဆေးရုံကိုဝဲဝဲလာတာတွေစားရတာပဲဒီမှာကပူပူနွေးနွေးစားရတာကဲပါမှာပြီးမှမစားရင်ပတ်စံတသက်ဖြုံးတီးတယ်လို့ဖြစ်မှာပေါ့ဆိုတော့မှစားသည်ငွေရှင်းတဲ့အခါကျတော့ကျွန်တော်ငွေဆက်ကူတွေရေတွက်နေတာကိုသူပါလိုက်ရင်နေပုံရသည်ဈေးကြည့်လိုက်တာဒီလိုမှန်းသိရင်တော်ပါတော့ဗျာပြန်အန်ထုတ်လို့လဲပတ်စံပြန်ရမှာမဟုတ်ပါဘူးရက်အတန်ကြာတွင်မှာပထမဆုံးချိန်ပြုံးသည်ရွှေတကုံစီရီကိုရောက်တော့သူ့အမေရဲ့မွေးနံထောက်မှာပန်းရေချမ်းဖျောင်းနိုင်ပူဇော်သည်ထို့နောက်ဖျားရှိခိုးသည်ကျွန်တော်လဲဝင်ထိုင်ပြီးရှိခိုးလိုက်၏သူဖျားရှိခိုးတာတော်တော်ကြာသည်သူ့အမေအတွက်ဆူတောင်းနေခြင်းဖြစ်ကြောင်းသိကြသည်သူ့ကိုကြည့်ပြီးကျွန်တော်စိတ်မကောင်းဖြစ်သွားရ၏အမှန်တော့သူ့အမေအတွက်မျော်လင့်ချက်မရှိသလောက်ပင်ဖြစ်၏ဖွင့်မပြောရသောကြောင့်ထိန်းထားခဲ့ရသည်ကျွန်တော်ဆရာဝန်ကြီးနှင့်တွေ့ပြီးပြီယောဂါကအသေးမှစူးစူးရွားရွားအနာဖြစ်နေတာတင်မေထွန်းတို့အမေမှာဝမ်းကိုက်ယောဂါခံရှိ၏ဒါကိုစနစ်တကျထိထိရောက်ရောက်မကူပဲဆင်းမိတို့များနဲ့သာတပွဲတို့ကုနေခဲ့သည်ဒီလိုဆင်းမျိုးတွေကတောက်လိုက်လျင်
ယောဂဘိုးတချို့တည်သွားတာတော့မှန်သည်မတည်ပဲကြံတဲ့ဘိုးတွေကအသေးထဲမှာသွားခုအောင်နေတတ်သည်အခွင့်သာတဲ့အခါဥလန်းညောင်းနဲ့ပြန်ဆင်းပြီးဝမ်းကိုက်ပြန်သည်စေးတောက်လိုက်အသေးထဲသွားပုံနေလိုက်ပြန်ဆင်းလာလိုက်ပြန်ဖြစ်လိုက်ကြာတော့အသေးကိုထိခိုက်လာတော့သည်အနောက်တိုင်းဆေးပဲဖြစ်ဖြစ်တိုင်းရင်ဆေးပဲဖြစ်ဖြစ်ဆေးပတ်လဲအောင်တောက်မှယောဂါကအမြင့်ပြန်နိုင်သည်တက်တာပြီးဆိုပြီးဆေးကိုရက်လိုက်တာမျိုးလုပ်လို့မရ။ဆရာဝန်ကြီးကကျွန်တော်ကိုဒီတိုင်းရှင်းပြသည်။တင်မေထွန်းတို့အမိသည်ငကိုကပင်အသေးအားနေနေသောကြောင့်ပို၍ထိခိုက်သွားခြင်းဖြစ်၏။ခွဲစိတ်ကုသဖို့ကြတော့လဲခံနိုင်ရည်မရှိသေး။အားရှိလာအောင်စောင့်ရမည်။ကောင်းမယ်မကောင်းဘူးဆိုတာလဲမသေးကြ။အခုလောက်ထိအသက်ရှင်နေသေးတာတောင်အံ့ဩဖို့ကောင်းသည်ဟုဆို၏။စင်ပြူကျုံးကဆေးဆရာကြီးဆေးတွေကြောင့်ဒီလောက်ထိတောင့်ခံနိုင်တာဖြစ်လိမ့်မည်။ညနေတိုင်းလိုလိုဆေးရုံကနေစောစောအလုတ်ဆင်းပြီးဆေးရုံကိုရောက်ဖြစ်သည်။တချို့ရက်တွေမှာအလုတ်ကိုတောင်မသွားပြေ။ကိုအောင်မြိုင်နဲ့မမျှစိန်တို့ကိုလွှဲထားရသည်။ဒီအတွက်အဖေတို့ကလည်းဘာမှမပြော။အမေကရှင်းပြထားဟန်တူသည်။တညနေဆေးရုံရောက်သွားတော့သူ့ကိုဝရန်တာမှာရက်နေတာတွေ့သည်အနာကိုရောက်မှရက်နေတာမဟုတ်မှီနေခြင်းသာဖြစ်ကြောင်းသိရသည်လျှံအုပ်ခုံမှာတရောင်စစ်ကိုထောက်ပြီးနှစ်ထင်းကိုလက်ချောင်းများနဲ့ထောက်ထားသည်မျက်လုံးကိုမှိတ်ထားသောကြောင့်ကျွန်တော်ကိုမမြင်မတ်တင်မီထုံဘာဖြစ်လို့လဲကျွန်တော်အတန်ကြာတော့မှမျက်လုံးဖွင့်ရလှဲ့ကြည့်ပြီးဩဘာမှမဖြစ်ပါဘူးသူမျက်လုံးတွေကရှည်ဝေနေသလိုပဲလူနာဆောင်နဲ့ပြန်ဝင်ရန်ခြေလှမ်းလိုက်စဉ်တစ်ချက်ရိုင်သွားသည်ကျွန်တော်လက်မောင်းကိုလှမ်းကင်ထိမ့်လိုက်ပြီးပြုတ်ပြီးမှသူ့ဘာသာပြန်ပြီးဟန်နိုင်သွားသဖြင့်လက်ပြန်ရုပ်လိုက်သည်နေမကောင်းလားခေါင်းနဲ့မူးတာပါအေးအေးပြက်လို့ထင်ပါရဲ့ခဏနေကောင်းသွားမှာပါပြောပြီးခြေလှမ်းမှုပြင်သည်သူဟန်ဆောင်နေခြင်းဖြစ်၏ခြေတလန်းလှမ်းမှုကိုပင်အတော်ချိန်ဆနေရကြောင်းသိသာသည်ကျွန်တော်စိုးရိမ်သွားသည်ခဏလေးလူနာဆောင်ဝစီသွားပြီးဂရင်ဘေးမှာထိုင်နေသော special nurse ကိုလက်ရက်ခေါ်လိုက်သည်လူနာကတော့အိပ်ပျော်နေဟန်တူ၏ဘာဖြစ်လို့လဲဆရာမကမေးသည်မူးလို့တဲ့ဆရာမကလက်ကဝတ်ကိုကင်ဆန်းကြည့်ပြီးနောက်လူနာဆောင်နဲ့ဝင်သွားသည်ရည်တဖန်ကွက်နဲ့စေးတပြားယူလာပြီးသူ့ကိုတိုက်သည်ခဏထိုင်ခိုင်းတာတက်တာသွားရင်စေးကန်းကိုခေါ်သွားပြီးပြလိုက်ပါပြီးရင်အိမ်ပြန်နားခန့်လိုက်တော့လူနာကိုကျမကြည့်ပြောထားမယ်သူ့ကိုကားရှိရာသို့ဆရာမကတွဲပို့ပေးသည်စေးကန်းကိုအစင်းမှာတော့ကျွန်တော်ကပဲထိမ့်ပေးရသည်ထုံးစံတိုင်းပါပဲအညာသူတွေကအသားရည်တိတ်နူးညံ့တာဆိုသောထည်ရင်မြင့်စကားကိုအရေးထဲမှာသတိရလိုက်မိသေးသည်ကျော်ကြီးကတော့အင်ကြီးခံနေလို့သိမသိရဘူးဟုပြောခဲ့သည်အခုလဲသူ့လက်မောင်းကိုဖေးကင်ထားခြင်းသာဖြစ်၏ခက်ပိန်ပိန်အင်ကြီးသာဂျားကခံနေတော့လဲနူးညံ့ကြောင်းတည်တာပါသည်ရှားသဝင်ဇက်လက်နဲ့ကပြင်ဆပါပြီလို့အသားကိုထိလိုက်မိတာနဲ့ချစ်ကြိုက်သွားတာမျိုးများဖြစ်နေမလားတွေးမိ၏မဖြစ်နိုင်ဒီလိုကြီးတာဆိုရင်ဘတ်စကားစပယ်ယာတွေသူ့ကိုကြိုက်ကုန်ကြမှာပေါ့ဆရာဝန်ကသွေးချိန်ကြည့်သည်သွေးပေါင်ကျနေသည်ဆရာဝန်ကဆက်ဆာချင်းသူ့လက်ကိုဂိုင်ပြီးစမ်းကြည့်စဉ်မှာထိတ်ခနဲစိုးရိမ်သွားမိသေးသည်သူ့ကိုအကြောစီတွင်ပေသည်အားစီတွေပေသည်ကောင်းကောင်းစားကောင်းကောင်းအနားယူအေးရွားအောင်အိပ်ပါဟုညွန်ကြားသည်ကားပေါ်ပြန်ရောက်တော့ကျမတော်တော်နေသာထိုင်သာရှိသွားပြီဟုသူကဆေးရုံပြန်သွားခြင်းလို့စကားဆသေးသည်ကျွန်တော်ကအကိုကြီးလေတံဖြင့်မရဘူးဆရာဝန်ကကောင်းကောင်းနားယူရမယ်လို့အခုပဲပြောလိုက်တယ်မလားဒီညတော့အိမ်ပြန်အိပ်ရမယ်ဆေးရုံကိုကျွန်တော်သွားဆောင်လိုက်မယ်ကျွန်တော်စကားကိုနားထောင်ပါသူဘာမှထပ်မပြောတော့ပဲငြိမ်နေသည်သူ့ကိုအိမ်ပြန်ပို့ရောက်ရောက်ချင်းဆရာဝန်ပေးလိုက်သောအိတ်ဆေးကိုကျွန်တော်ကိုယ်တိုင်တိုက်သည်သူကကျေးဇူးတင်သောအကြည့်ဖြင့်တုတ်ပြန်သည်
တော်ကြီးလာလက်ထဲကိုအက်ခဲ့ပြီးစေးယုံကိုပြန်ခဲ့သည်အိမ်ကိုလည်းဒီညပြန်မအိတ်ကြောင်းဖုံးဆက်ပြောလိုက်သည်စေးယုံရောက်တော့တင်မေထွန်းတို့အမေအိယာကနိုးနေပြီမတ်တင်မေထွန်းလည်းတော်တော်ပင်ပန်းနေတာနဲ့စေးကမ်းမှာအားစေးဝင်ထိုးပေးပြီးဒီညတော့အိမ်မှာပဲနားခိုင်းထားလိုက်တယ်ကျွန်တော်လည်းမနေ့ပြန်အလုပ်အားနေတာနဲ့ပြန်ညင်ပြန်မှာကွယ်ဆရာမလည်းရှိသားပဲရပါတယ်အိမ်မှာဆိုလဲတော်တော်နဲ့အိတ်တာမဟုတ်ပါဘူးလမ်းမှာဝင်ဝဲခဲ့သောလက်ဖက်ရည်ကိုတောက်သည်ဆရာမကိုလည်းတိုက်သည်ဆရာမလေးသည်ချင်းရင်းမိုင်းရှိထိုင်ကုန်မှာထိုင်ရင်းစာဖတ်နေသည်ကျွန်တော်မဖတ်ဘူးသောစာရေးဆရာမတယောက်ဤဝိတ္ထုစာအုပ်ဖြစ်၏တံပီရိုပုပုလေးပေါ်မှာတော့သူငှားထဟန်တူသောတုတ်ပီကတော့စာအုပ်တွေ့သည်ဖြင့်ယူဖတ်နေလိုက်သည်ကျွန်တော်စာဖတ်နေစဉ်တင်မေထွန်းတို့အမေကတစ်ချိန်လုံးလိုလိုငေးကြည့်နေတာသတိပြုမိ၏ကျွန်တော်ကစာအုပ်ကိုချထားပြီးတော့စာလို့လားကွေကောက်တော့မလားမစာပါဘူးဘိုက်ထဲကတင်းနေတယ်ဆီယာမကိုလှမ်းကြည့်ပြီးဆီယာမလေးနားကျင်နားပါအောင်လားဟုပြောသည်ဆီယာမကရပါတယ်ပြောပြီးမှအတော်ကြီးကကျွန်တော်နဲ့နှစ်ယောက်ချင်းစကားပြောခြင်းမုံရတာကိုသတိပြုမိပြီးဟုတ်ကဲ့ညောင်ပြေလမ်းလျှောက်လိုက်အောင်မယ် nest တွေအခန်းမှာရှိမယ်လိုအပ်ရင်ခေါ်လိုက်ပါပြောပြီးထွက်သွားသည်အတော်ကြီးသည်ဘာမှမပြောသေးပဲငေးကြည့်မြဲကြည်နေပြန်သည်ကျွန်တော်ရုပ်စင်းကြံ့အင်လက္ခဏာတွေကိုတစ်ခုချင်းစိစိဇက်ဇက်အကဲခတ်နေသလိုပဲအနေရအထံရတောင်ကြက်ချင်လာသည်ခဏကြာမှငါသားလေးတော်တော်ပင်ပန်းနေပြီနော်သူပြောတဲ့ထဲမှာထူးခြားသောစကားလုံးတစ်လုံးပါနေတာသတိပြုမိ၏တားဆိုသောစကားလုံးပင်ဖြစ်၏ခါတိုင်းတော့ကမောင်ဖုံးမိုးလို့သာနာမည်တက်ပြီးခေါ်ခဲ့သည်သွေးမတော်တားမဆက်တဲ့လူတစ်ယောက်ကတလောက်ထိဂယုစိုက်နေတယ်ဆိုတာအကြောင်းမဲ့တသက်တော်မဟုတ်ကြောင်းသမီးရှင်တို့ဤဆက်ထမအယုံကရိပ်မိနေခဲ့ဟန်တူ၏ကိစ္စမရှိပါဘူးတော်တော်ကျွန်တော်ကတရက်တလေစောင့်ရတာတကယ်ပင်ပန်းတာမတ်တင်မေထုံးမှာဒါသူကထက်ခေါ်ပြီးကျွန်တော်လက်ဖမိုးကိုအုပ်ကင်လိုက်သည်သူ့လက်ကနည်းနည်းအေးနေသည်နည်းနည်းညစ်နက်လာတော့အေးဓာတ်ကပူလာသည်သူသည်ကျွန်တော်ကိုအတော်ကြာအောင်စိုက်ကြည့်နေသည်သူ့ပုံစံမှာနောက်တစ်ချိန်ပြန်တွေ့လျင်မှတ်မိအောင်တည်တည်ချာချာစူးစိုက်မှတ်သားနေပုံမျိုးဖြစ်၏သားကိုအမေစိတ်ချပါတယ်ကွယ်စကလုံးတွေကိုတိတိကျကျရွေးချယ်ပြီးပြောခြင်းဖြစ်၏စိတ်ကူးထဲမှာကြိုတင်လစ်ကျင့်ငဲ့လေသလားတောင်မဆိုနိုင်သူရဲ့တင်မေထွန်းရဲ့ကျွန်တော်ရဲ့သုံးယောက်စလုံးအတွက်အရေးကြီးသောစကားတစ်ခုဖြစ်၏ကျွန်တော်သူ့ကိုပြန်ကြည့်လိုက်သည်ထိုချိန်တွင်သူသည်မျက်လုံးကိုပြန်မှိတ်ပြီးမှိန်နေခဲ့ပြီကျွန်တော်လက်ကိုတော့လွတ်ထွက်သွားမှဆိုးသလိုတင်းကျက်စွာစုပ်ကိုင်ထားသည်ချိနေနေသောလူတစ်ယောက်ကဒီလိုအင်အားသုံးနိုင်တာအံ့ဩဖို့ကောင်းသည်ပြီးမှတစုံတစ်ခုကိုတွေးမိပြီးစိုးရိမ်သွား၏ထိုးစင်မှာပင်သူ့လက်များပြေလျော့သွားသည်အသက်ရှူမြန်လာလေ၏ဆီယာမကိုပြေးခေါ်သည်စကားဝိုင်းထဲမှာအစင်သင့်ရှိနေသောတောင်ဝင်ကြလက်ထောက်ဆရာဝန်ကိုပါအစင်နဲ့တွေ့ရသည်သူတို့လူနာနားမှာအလုရှုပ်နေတော့ကျွန်တော်လဲစိတ်တွေရှုပ်ထွေးနေ၏တင်မေထွန်းကိုသွားခေါ်ရမလားမဖြစ်နိုင်သူကအိတ်ဆေးတောက်ပြီးနှစ်နှစ်ချာချာအိပ်ပျော်နေပြီပြီးတော့လူနာကိုတယောက်တည်းထားခဲ့လို့မဖြစ်တခုခုအရေးပေါ်ဆုံးဖြတ်စရာရှိရင်ရောဘယ်လိုလုပ်မလဲတို့တိုင်အောင်အဖွားကြီးကတော့သူ့သမီးကိုစိတ်ချလက်ချထားရခဲ့ပြီ